အမိုက်စားရိုက်ချက်တစ်ခုရဖို့ဘာတွေလိုအပ်လဲ။သင်လျော်တဲ့ရှူတောင်ရှာမလား။ဒါမှမဟုတ်သဘောတရားတွေကိုပြောင်းပြင်မလား။ကွဲပြားခြားနာတဲ့အမြင်လား။တစုံတစ်ယောက်နဲ့အတူရှူမြင်ခြင်းလား။ကိုယ်ရည်စုံမတစ်ခုဖြစ်မှာလား။ကိုယ့်ရဲ့စုံမကိုရှာဖွေမှာ။ AI Sophie တင် Full View Display အသစ်ပါဝင်တဲ့ V9 ကိုမိတ်ဆက်လိုက်ပါရစေ။ Vivo V9 Perfect Shot Perfect View Vivo Smartphone